အားလုံးပဲမင်္ဂလာပါရှင် curious လေး channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီ channel လေးကတော့ celebrity တွေရဲ့ biography အကြောင်းတွေကိုတင်ဆက်ပေးမဲ့ channel လေးပဲဖြစ်ပါတယ်ကဲ youtube လေးတွေက celebrity တွေကိုစိတ်ဝင်စားချက်နှစ်သက်တယ်ဆိုရင်တော့ဒီ channel လေးကို subscribe လုပ်ပေးထားဖို့မမေ့နဲ့နော် ဒီတစ်ခါဆုလက်ပြပြပေးမှာကတော့ဘတ်ဘတ်ဒီဘီအယ်ထိုင်းစီထဲကပရနီယာမှာပါဝင်သေးသောဆောင်ထားတဲ့ထိုင်းဆိုတော့သေးသောဆောင်လေးတယောက်ဖြစ်တဲ့နန်နိုရဲ့အကြောင်းကိုဆုလက်သေးသလောက်ပြပြပေးသွားမှာပဲဖြစ်ပါတယ်နော် နနိုမှာတော့ဖေချပုံခိဖန်ဆိုတဲ့ဝေးချင်းညီမလေးတယောက်လည်းရှိပါတယ်နော်နနိုရဲ့အသက်ကတော့အခုရရှိလာတော့မယ့်ဒီဇင်ဘာလ17ရက်နေ့မှာ22နှစ်ပြည့်တော့မှာပဲဖြစ်ပါတယ်နော် နနိုကထိုင်းလူမျိုးတယောက်ဖြစ်ပြီးစရီနာခရီးဝီဝူယူနီဗာစီတီမှာတက်ရောက်နေတာပဲဖြစ်ပါတယ်နနိုရဲ့အသွေးမျိုးစားကတော့ဘီသွေးပိုင်ရှင်အမျိုးစားပဲဖြစ်ပြီးနနိုရဲ့ဖေဗရိတ်ကာလာကတော့ဘလက်ပဲဖြစ်ပါတယ်နနိုရဲ့ဖေဗရိတ်ဖူတွေကတော့ဖရိုက်ခရစ်ပီပေါ့ဝစ်ချိုင်းနီဘရိုကိုလီလာဇာနီယာပီဇာတို့ပဲဖြစ်ပါတယ် ခုဆက်လက်ပြီးတော့နန်နိုရဲ့ movie ကိုဖော်ပြပေးလိုက်ပါတယ်ရှင်နန်နိုရဲ့ social media account တွေကိုဖော်ပြပေးလိုက်ပါတယ်နော်
ဒီနေ့ကျွန်တော်တို့ဆူလဲကူပြပြပေးခဲ့တဲ့ထိုင်းအစိုးရသတင်းဆောင်လေးဖြစ်တဲ့နန်နိုခရာဖတ်ခိပိုင်ရဲ့အကြောင်းကိုယူရိုလေးတဘောကြစာမျက်နှာတက်လိမ့်မယ်လို့ဆူလဲမျှော်လင့်ပါတယ်။ဆူလဲကူပြပြပေးခဲ့တဲ့အချက်အလက်လေးတွေထဲမှာအမိုင်းများပါခင်လေးဗီဒီယိုလေးကိုကောမန့်မှာပြပြပေးခဲ့ကြပါအောင်ရှင်။ ဆိုလည်းရေးကျူရီယာဆိုလည်းဆိုရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ပေးခဲ့ဖို့ယူရိုလေးတွေကိုတောင်းဆိုချင်ပါတယ်။နောက်တစ်ပတ်မှာတော့ celebrity ချောချောလေးတွေနဲ့အတူယူရိုလေးတွေစီကိုပြန်လာခဲ့ပါမယ်ရှင်။ကြည့်ရှုပေးခဲ့တဲ့အရောက်စီတိုင်းကိုကျေးဇူးများကြီးတင်ပါတယ်။နောက်တစ်ပတ်မှပြန်လဲဆုံတွေ့ကြမယ်နော်။ဘိုင်ဘိုင်။